ာသွေးဖြည့်ဆင်းရဆင်းပြီလို့ရှင်စီဖြူရဲ့ဖိနေမျိုးကိုညာသွေးကိုသွားရှာတာညာသွေးချေမပင်မဲဘူးလားဘယ်ရောက်နေမှမသိတဲ့လူတယောက်ကိုဥတီချက်မရှိအဲ့လိုပဲလိုက်ရှာနေရတာမမောဘူးလားမမောပါဘူးညာကဒီလိုစဉ်းစားထားတာသတင်းစာထဲမှာလူကြောက်ကြံကြထည့်ပြီးတော့ရှာရင်ကောင်းမှာလို့ကောင်းလားပဲညာသွေးကိုတခုလောက်မေးပြရှိတယ်ဘာဖြစ်လို့ကျွန်တော်မိသားစုကအဲ့လိုတောင်းလိုက်စဉ်းစားပေးနေရတာလဲ။အဲ့ဆိုရင်စီဖြောဘာလို့ဒီနေ့ဖေးတောက်ခဲ့ရတာလဲ။ဆိုပါမယ你這。嗯。屋裡洗到沒了,把屋裡給拿了。屋裡掃沒了。抖一片拿起啊。阿弟啦。哦,阿弟又沒飽,但沒阿眼弟啊煙燈那不高呢,都的米啊連ญา伯家嘛輪拿掃不了,說掉在煙梯間呢啊,阿長拿起啊。來吧。你不高嘛。哦。嘿。對。不對了。那是嘞,屋裡洗到沒了,喏。來,來。我给你。嘿，大美女，真的没了。嘿。奶奶要叫我啊。我奶奶要陪谁玩谁闹拉姑拉哩。不要嘞，怎么怎么嘞？高兴呀呗，路嘛路啦。我这姑这家伊拉呢，阿哪家伊路？啊，你对呀嘞，这姑这家伊路白好办嘞，干那事事咯，他当在大龙大路也得，好不啦？哎，讲嘞，我师傅，三幺前天讲了没啦？哦。အဆင်ပြေပါလေခင်ဗျာ။ဦးလေးအခုလိုကျင်းနေမှာပြန်ဖြစ်လာတာဝမ်းသာပါလေဗျာ။ကဲပါကြ။မောင်ငယ်။အေးလာ你不要急啊屋里有多多叫你不要我阿拉叫就让我那嘎嘟来你下来不行我逼着我屋里啊嘞千万多多高了不要啊你不要急就叫你不要使用我亲密宝贝来了但是我你不要急就点嘛啊တကယ်လားဦးလေဒီကအမှန်တော့ရှင်ကစီဖြိုးရဲ့လိုအပ်ကြောင့်ငါသူ့ကိုစိတ်ခုနေတာလူဆိုတာအမှန်နဲ့မကင်းတဲ့သူကြီးပဲအမှန်ပြန်ဖြစ်ဖို့တော့အချိန်တိုင်းတာတခုတော့ငါပေးရမှာထူးဆန်းလိုက်တာဗျာကဘာကြီးကဘာဖြစ်ကုန်ပြီလဲမသိဘူးဒီကြောင့်လူကရှောက်ပဲโอ้อุลิยะเลยเปียแช่มเลยซะมาเลยเปียเฮ้ยกามองน่ะล้างอูจีบองสกายเต็งยามนี่เนี่ยโอเคโอเคพอดีกูโลกูอีเจ๊ะๆมามาเนี่ยเปลี่ยนยောက်ละเนี่ยด้วยกูเจนเราตะไส่ลงอ่ะวอมันตะตาชูโซบาเลยกูอีกาเนี่ยอารมณ์จิตุติเนี่ยลูกกูเนี่ยအရင်ကလည်းစီစီလုံးလုံးကျုံကျုံဆန်းဆန်းလုပ်ကြ။ဘာမှရှိတဲ့အချိန်မှာအလုပ်ကြီးပြမမလုပ်ထားတယ်။တွဲဒီနေ့ဆိုင်ပြင်းနားမယ်။ပြီးရင်စားတော့ကိုရှင်းပါမယ်။ဟေးဟေးဒီနေ့ကျင်းထဲမယ်နော်။နောက်တရဆိုင်အလုပ်ကိုစစတုံးလုံးအောင်။နေလို့ဆိုရင်ဘူးမစီတာတွေ့တော့။အော်ပါပဲ။ငေါ့ပါပဲ။ကြားလား။ဟုတ်ကဲ့။ဟုတ်ကဲ့။မလေးမေ။မင်းလည်းစားတော့မှတက်ပါလား။ဟ
哦，一下子就哪里关台的西路上多了一包东西啊！哦，那是我写的，你帮忙我。好，刚买的啊，好，对，不别弄了。这是怎么来的？你有理你啊嘛这期嘛差不多他妈他爱你你还是看那么痛那是要没有口袋的你拿那大的鸡在嘛他妈妈好你再点你来去了